Hello, KDF Fine Screen Time Bobby on Yalalo, the Miman one of Blue Cloth Violence or Upgrade Logo, Tom Ishabai, the OK Ned to do Miman you would like enough. ကိုမျက်လုံးတွေကအရေးကြီးဆုံးနူးညံ့ဆုံးစိတ်ပိုင်းတွေမို့လို့မျက်လုံးတွက်ဆိုရင်တော့ယုံကြည်ရတဲ့ brand ရွေးချယ်ဖို့အရေးကြီးပါတယ်။ Okay, that's it. မျက်စိသွားစမ်းကြည့်မယ်နော်။ Patient history ကိုလည်းဆရာစိတ်ရှိရှိနဲ့သိချလိမ့်မိပါတယ်။တနည်းအားမှာပဲဒီ eye test ပါလို့လို့ရမှာလို့အရင် convenient ဖြစ်တယ်နော်။Ice by Freshdome မှာတော့ global brand တွေဖြစ်တဲ့ Ice ပြီးတော့ England brand ဖြစ်တဲ့ Schlesinger Japanese brand တွေဖြစ်တဲ့ Maji Masatomo Plus M Craftsis နောက်ပြီးတော့ Italy brand ဖြစ်တဲ့ Polar နဲ့ Crocs လည်းရှိပါတယ် Polar brand ဆိုရင် Kerry Corinne Now review ပေးဖို့ရဲ့ followers တွေမှတ်မိလားမသိဘူးဒီလို global brand တွေကို authorize နေတာဖြစ်တဲ့ authentic ဖြစ်တာကို social media နဲ့ဖွင့်လို့ရပါတယ်။အဲနောက်ပြီးတော့ဒီနှစ်သားရောပေါ့နော်ဒီကိုရီးယားမှတ်ချက်ဖြစ်တဲ့ ice dot နှစ်သားရောဖြစ်ပါတယ်။ခိုင်းရလားနော်။ဒီနော်ပါ။ဆားလေးပို့လိုက်။ခိုင်းနေမယ်ပေါ့နော်။အရင်လိုရှိရင် carry blue cloth lens နဲ့ပတ်သက်ပြီးတော့ဒီလေးစကားလေးရှင်းပြပေးပါမလို့ဒီ video လေးကို select ရှိပေးပါနော်။အခုခေတ်မှာနေစင်တဲ့အမြောင်ပေါ့နော်အာ electronic device တွေဖုန်းတွေကိုသုံးတာများလာတဲ့အတူတူဒီ clean ငယ်ရာစာ power တိုးတာကြီးဒီ short sightness လို့ခေါ်ရပေါ့နော်အဝေးမုန်တာကြီးဖြစ်တာပို့ပြီးများလာတွေ့ရပါတယ်ဒီ electronic device တွေကနေထွက်တဲ့ blue light နဲ့မျိုးလုံးနဲ့ contact အကြိုက်ဖြစ်ရခါမှာဒီခေါင်းကိုက်တာကြီးအိတ်မပြောတာကြီးအမျိုးလုံးညောင်းတာကြီးဖြစ်တတ်ပါတယ်အဲဒါကြောင့် screen time အရင်များရဲ့အလုံးလုံးနေရတဲ့သူတွေဥပမာ carry လိုမျိုး blogger ကြီး gamer တွေဒီ computer မှာ time ပြီးတော့အလုံးလုံးနေရတဲ့ office worker တွေ TV အကြိုက်ကြီးတဲ့သူတွေဆိုလို့ရှိရင်ဒီ blue light protection ပါရဲ့မျက်မှန်တွေတတ်တင်ပါတယ် market ထဲမှာ blue block ပါရဲ့ lens ဆိုတိုင်းယုံလို့မရလို့ဒီမှန်လားမကောင်းဆိုလို့ရှိရင်ပေါ့နော် blue light အတဲဆူဆူရေပါဖြစ်နိုင်တာမို့လို့ယုံကြည်ရတဲ့ brand ရေးဖို့အရေးကြီးပါတယ်။ခင်ရတော့ဒီ Freshdome brand မျက်ကမှန်တွေပေါ့နော်တက်တာနှစ်နှစ်ချီနေပါပြီ။ဒီ Ice by Freshdome ကတော့ဒီ Freshdome ရဲ့ပေါ့နော် brand အကွဲလေးဖြစ်ပြီးတော့သူရဲ့ဒီ blue block lens တွေကကိုရီးယားမှတ်စိတ်ဖြစ်တာမို့လို့စိတ်ချရပါတယ်။ဒီလိုဖြူအောင်စာရွက်နဲ့ခံပြီးတော့ကြည့်မယ်ဆိုရင်လည်းဒီ Ice by Freshdome brand ကပို့ပြီးတော့ဖြူတာကိုတွေ့ရမှာပါ။ပါဝါမရှိလဲဒီ blue block protection ပါရင်မျက်မှန်တွေကတက်လို့ရမှာမို့လို့ခရီးလိုမျိုး screen time အများကြီးတွေအတွက်ဒီ blue block protection ပါရင်မျက်မှန်တွေတက်ကြည့်ဖို့ recommend ပေးလိုက်ပါရှင်